ိုင်းမှာမြန်မာတူအသက်16နှစ်အရွယ်ထိုင်းမင်းကလေးငယ်ကိုခိုးပြေလို့ဖမ်းဆီးခံရအရွယ်မြောက်သေးတဲ့အသက်16နှစ်အရွယ်ထိုင်းမင်းကလေးငယ်နဲ့အလို့တူခိုးယူပေါင်းသင်းမှုကြောင့်မြန်မာတူတရားစွဲခံရပါတယ်။ထိုင်းနိုင်ငံပထုံထာနေခရိုင်ခလောင်လုံမြို့နယ်ခလောင်လုံရက်မှာတော့အသက်25နှစ်အရွယ်အမည်ကျော်စင်ပေါင်းဆိုတဲ့မြန်မာမျိုးသားတူဟာအသက်16နှစ်အရွယ်သာရှိသေးတဲ့ထိုင်းမင်းကလေးငယ်တူနဲ့ခင်မင်ရင်းနှီးကြရကနေချစ်ကြိုက်မှုဖြစ်ပြီးတဲ့နောက်အခြားတနေရာအခန်းတစ်ခုမှာအတူတကွတော်ရောက်ငှားရနေထိုင်နေကြတာဖြစ်ပါလေ။အဲဒီနောက်မှာတော့အဆက်အသွယ်မလုပ်လို့ရာကြောင်းဖုန်းလိုင်းနံပါတ်တွေပိတ်ထားခဲ့ရဖြစ်တဲ့အတွက်မင်းကလေးရှင်ဘက်ကနေပြီးတော့ရက်စကန်မှာတိုင်ကြားခဲ့တာဖြစ်ပါလေ။အဆိုပါတိုင်ကြားမှုရစုံစမ်းပြီးတဲ့နောက်မှာတော့ပြန်လည်ဖမ်းဆီးရမိပြီးအခန်းမှာတုံးဆွဲထားတဲ့မူးစေဝါးတွေပါတွေ့ရှိခဲ့ရပါလေ။အယုံမြောက်သေးတဲ့မင်းကလေးငယ်နဲ့ခိုးယူပေါင်းသင်းမှုဟာမင်းကလေးဘက်ကလူသူစီဖြစ်စေလူမလူစီဖြစ်စေမိသားစုအစုအမများကိုထိခိုက်ပျက်စီးဆုံးရှုံးစေမှုအသက်အရွယ်မရောက်သေးတဲ့မိကလေးငယ်နဲ့ခိုးယူပေါင်းသင်းမှုတွေနဲ့တရားစွဲဆိုခံရမည်ဖြစ်ကြောင်းလည်းသိရှိရပါတယ်